ကဲတင်နေတာအားလုံးမင်္ဂလာပါဒီနေ့ဆရာဆက်လက်ပြီးတော့သင်ကြားပေးပါမယ် unit 8.1 ကနေစပြီးတော့ဆက်လက်ပြီးတော့ရှင်းပြပြီးတော့သင်ကြားပေးပါမယ်အဲ့တော့ဒီခန်းမှာတော့ computer system the inside track ဆိုပြီးတော့နာမည်ပေးထားပါတယ်အဲ့တော့ပထမဆုံးသူက robot နဲ့ AI ကနေပြီးတော့စပြီးတော့ရှင်းပြပါတယ်robot ဆိုတာဘာလဲ AI ဆိုတာဘာလဲrobot တွေ AI တွေမပြောခင်မှာဆရာ machine တွေအကြောင်းကိုအရင်ပြောချင်ပါတယ် machine ဆိုတာဘာလဲကျောင်းသားတွေကိုမေးလိုက်ရင် machine ဆိုတာစက်လို့ဖြေကြလိမ့်မယ်အဲ့တော့ဆရာထပ်ပြီးမေးမယ်စက်ဆိုတာဘာလဲပေါ့အဲ့တော့အဲ့ဒီခါကျရင်ဖြေရခတ်သွားပြီဆရာတို့အနေနဲ့အရေးကြီးတဲ့အချက်လေးတစ်ခုပြောပြပါမယ်ပညာရက်တွေကိုလေးလာလိုက်စားတဲ့အချိန်သင်ယူတဲ့အချိန်မှာအဓိကကသူတို့ရဲ့အခေါ်အဝေါ်လေးတွေသိဖို့လိုတယ်အခေါ်အဝေါ်လေးတွေကိုအသေးစိတ်အဓိပ္ပာယ်ပေါက်ဖို့လိုတယ်အဲ့ဒါကိုရှေးတုန်းကမြန်မာအဘိဓမ္မာဆိုတဲ့ဆွဲဆုံးအဘိဓမ္မာတွေဆွဲဆုံးကျမ်းတွေရှိတယ်အဲ့ဒီထဲမှာအသေးစိတ်ရှင်းပြထားတယ်စကားလုံးရဲ့အနှစ်သာရနဲ့အဓိပ္ပာယ်ကိုရှင်းပြထားတယ်စက်ဆိုတာကဘာလဲဆိုတော့လူတွေရဲ့လှုပ်အားကိုချွေတာဖို့အတွက်သုံးတဲ့ပစ္စည်းတွေကိုစက်လို့ခေါ်တယ်ဒါကြောင့်မို့လို့ကက်ကြီးတို့စီစောတို့ဟလာပူလီတို့ဒါတွေအားလုံးကစက်တွေပဲဝီးရလဲစက်ပဲဘိန်းပေါ့နော်တွန်းလဲတစ်ခုဒီဆောက်လုပ်ရေးလုပ်ငန်းတွေမှာသုံးတဲ့ဒီဘိန်းတက်ထားတဲ့တွန်းလဲလေးอ่ะဆိုလို့ရှိရင်လေအင်မတန်အသုံးဝင်တဲ့စက်တစ်ခုဖြစ်တယ်အဲ့ဒီတွန်းလဲပေါ်မှာတင်ထားတဲ့ပစ္စည်းတွေကိုသာကိုယ်တိုင်မပြီးရွှေ့ရမယ်ဆိုရင်ဘယ်လို့မှမဖြစ်နိုင်ဘူးဒါပေမဲ့တွန်းလဲပေါ်တင်ပြီးဘိန်းလေးနဲ့အသာလေးတွန်းသွားလိုက်ရုံနဲ့ပစ္စည်းတွေကိုတည်သွားလို့ရတယ်အဲ့လိုမျိုးလူသားတွေရဲ့လှုပ်အားကိုချွေတာလို့ရတဲ့စက်တွေကိုအရာတွေကိုစက်တွေလို့ခေါ်တယ် machine တွေလို့ခေါ်တယ်အဲ့ဒီတော့ဆရာတို့ကဘာကိုတီထွင်လာကြလဲဆိုတော့လူသားတွေရဲ့စွမ်းအားကိုချွေတာနိုင်ပေမဲ့အုံနောက်ရဲ့စဉ်းစားတွေးခေါ်တဲ့စွမ်းအားကိုလည်းချွေတာကျင်လာကြတယ်ဒါကြောင့်မို့လို့ဆရာတို့ကကွန်ပျူတာကိုတီထွင်လာတယ်လူတွေအစားအတွက်ချက်တွေပြုလုပ်နိုင်ဖို့အဲလူတွေဘာတွေအတွက်ချက်တွေပြုလုပ်လဲလူအုံနောက်ကဘလို့အလုပ်လုပ်လဲလူအုံနောက်က arithmetic operation တွေပြုလုပ်တယ်နောက်ပြီးရင် logical operation တွေပြုလုပ်တယ်မြန်မာလိုလွယ်နဲ့ရှင်းပြောရမယ်ဆိုရင်တော့အပေါင်းအနှုတ်အမြောက်စားတွေပြုလုပ်တယ်ပြီးသွားလို့ရှိရင်ကြီးလားငယ်လားတူလားမတူဘူးလားဆိုတဲ့အလုပ်တွေကိုဆောင်ရွက်တယ်ဥပမာဆိုလို့ရှိရင်အလုပ်တစ်ခုဆိုပါတော့မနေ့မိုးလင်းလို့ဒီနေ့ဘာစားမလဲဆိုပြီးစဉ်းစားတဲ့အချိန်မှာကိုယ့်ရှိမှရှိနေတဲ့စားစရာကိုအမျိုးအစားမတူဘူးဆိုရင်လည်းစဉ်းစားမယ်ဒီအမျိုးအစားကအငွေလေးထွက်နေတယ်ပူပူလေးဖြစ်နေတယ်ဒီချိန်ရာသီဥတုကအေးတယ်ဟိုဘက်ကအစားအသောက်တွေကတော့အေးဆက်ကြီးဒါတွေကိုရွေးရမယ်ဆိုလို့ရှိရင်ပူလေးဟာပဲရွေးမယ်အဲ့တော့ဘာလုပ်လိုက်တာလဲဆိုတော့ခေါင်းထဲမှာအတွက်ချက်ပြုလုပ်လိုက်တာ compare လုပ်လိုက်တာအမျိုးအစားတူနေတယ်ပူနွေးတာချင်းလည်းတူနေတယ်ဆိုရင်ကြီးတဲ့ကောင်ကိုရွေးမယ်လူအုံနောက်စဉ်းစားတဲ့အလုပ်ကဒါပဲအဲ့တော့ပေါင်းမယ်နှုတ်မယ်မြောက်မယ်စားမယ်ကြီးလားငယ်လားတူလားမတူဘူးလားဒါတွေအဓိကလုပ်တာပဲအဲ့တော့ကွန်ပျူတာကလည်းအဲ့ဒီလူတွေလုပ်မဲ့အလုပ်တွေကိုသူ့ကိုတွက်လို့ချက်လို့ရအောင်ပုံစံပြောင်းပြီးတော့သူ့ထဲမှာတိဆောက်ထားလိုက်တဲ့အချိန်မှာလူတွေကိုယ်တိုင်တွေးစရာမလိုပဲနဲ့စက်ကိုတွေးပြီးဆုံးဖြတ်ခိုင်းလို့ရဘယ်ချိန်ဆိုရင်မိဖို့ပိတ်မယ်လူကိုယ်တိုင်စောင့်စဉ်းစားပြီးတော့ပိတ်စရာမလိုတော့ဘူးအခုချိန်မှာကားမောင်းတာတော့မှလူကိုယ်တိုင်စောင့်ကြည့်ပြီးမောင်းစရာမလိုတော့ဘူးကားကိုသူ့အတူကြည့်ပြီးတော့မောင်းသွားလို့ရအဲ့တော့ကွန်ပျူတာတွေကလူတွေတွေးရမယ်အစားလူတွေကအေးစေးဟလာလှည့်မကြည့်ပဲနဲ့ခိုင်းထားလိုက်ရုံနဲ့သူတို့အဆင်ပြေအောင်ဆောင်ရွက်ပေးနိုင်တဲ့အဆင့်ကိုရောက်လာကြပြီအဲ့လိုရောက်လာတဲ့အချိန်မှာဆရာတို့ကလူနဲ့တူတဲ့စက်ရုပ်တွေ robot တွေကိုတီထွင်နိုင်လာကြပြီနောက်ပြီးတော့ artificial intelligence လို့ခေါ်တဲ့ AI လူလုပ်အသိဉာဏ်အတုတွေကိုလည်းဖန်တီးနိုင်လာကြပြီအဲ့တော့ဇာတ်ကားတွေထဲမှာလည်း science fiction တွေထဲမှာဆိုလည်းဒီအကြောင်းတွေကိုအများကြီးပါလာကြပြီ science fiction တွေထဲမှာပါတဲ့အကြောင်းအရာတွေကတကယ်အဖြစ်မှန်တော်တော်များများကိုအခြေခံထားတာဒါမှမဟုတ်လို့ရှိရင်ကြော်လုံးပြီးတွေးထားတာလေးတွေဖြစ်တယ်ဒါကြောင့်မို့လို့ science fiction ထဲမှာပြတဲ့အရာတွေတွေကတော်တော်များများအပြင်မှာဖြစ်လာလေးရှိသူတို့ကblind ဒါတွေကိုရိုက်ထားတာမဟုတ်ဘဲနဲ့တကယ်ရှိတဲ့အရာကိုအခြေခံတာဖြစ်တယ်ဒီဖက်ဆောင်ထဲမှာပြထားတဲ့ robot
ဒီ robot อ่ะဆိုလို့ရှိရင် Atlas robot อ่ะအပြင်မှာတကယ်ရှိတယ် robot မျိုးစားဖြစ်တယ် YouTube မှာဒီနာမည်နဲ့ရှာကြည့်လိုက်မယ်ဆိုရင်ဒီကောင်းရဲ့လှုပ်ရှားမှုတွေဂျွန်းထိုးနေတာတွေခုန်ပေါက်နေတာတွေအတားအဆီးတွေကြော်သွားတဲ့ဟာတွေလူကတွန်းလိုက်တဲ့ဟာဟန်ချက်ဆက်ထိန်းသွားတာဒါတွေကိုတွေ့ရအဲ့တော့ဒီမှာသူက robot နဲ့ artificial intelligence ကြောင်းကိုသူကတော့ပြောထားတယ်ခုနဆရာပြောရတဲ့မှာတော့အများကြီးပါသွားပြီအဲ့တော့တို့လောက်ရမှာဆရာပြောတဲ့အချက်လက်တွေကိုတေချာမှတ်သားထားဖို့လိုတယ်တို့သမီးတို့အနေနဲ့ဆရာပြောတဲ့အချက်လက်တွေမှတ်စုထုတ်ပြီးတော့ဖြစ်ဆွဲပြီးစဉ်းစားဖို့လိုတယ်ဆရာကအစပဲထုတ်ပြီးလိုက်တာအဲ့ဒီအစကလေးကိုကင်ပြီးတော့ YouTube မှာကြည့်မယ် Google မှာကြည့်မယ်picture တွေဆိုလဲ Google ကနေပြီးတော့ဆရာတို့စုဆောင်းမယ်အဲ့တော့နမူနာတစ်ခုဆရာပြလိုက်မယ်ပြလိုက်တဲ့အတိုင်းတို့အနေနဲ့စမ်းကြည့်ကြပေါ့နော်အဲ့တော့ဆရာ Google ကိုဖွင့်လိုက်မယ်အဲ့တော့စက်ရုပ်ထုတ်တဲ့ကုမ္ပဏီနာမည်ကိုဆရာထည့်ပြီးရှာလိုက်မယ်အဲ့တော့ကောင်းတာကတော့ YouTube ကိုတန်းရှာလိုက်ရင်တော့ YouTube မှာတော့ဗီဒီယိုတွေနဲ့တန်းပြီးပြင်ရလိမ့်မယ်ကလေးတွေအနေနဲ့တော့ YouTube ကပို့ပြီးဆွဲဆောင်မှုရှိလိမ့်မယ်ဆရာတို့ကတော့ image တွေကိုရှာတဲ့အချိန်မှာ image ကနေပြီးတော့ရှာတယ် assignment တွေမှာသုံးမဲ့ image တွေကိုဒီကနေရှာလို့ရအဲ့တော့တခုပြောချင်တာကဘာလဲဆိုတော့ဒီ picture တွေကဆရာတို့တကယ်တမ်းကြာရင် freely သုံးခွင့်မရှိဘူးမူပိုင်ခွင့်ရှိတယ်တော့ကျတော့မြန်မာပြည်အနေနဲ့မူပိုင်ခွင့်ဆိုတာတိတ်ကြီးမဆိုင်နိုင်ပဲနဲ့ဆရာတို့အနေနဲ့သုံးနေရပါမယ်တကယ်တမ်းကြာရင်တော့မူပိုင်ခွင့်ကအရေးကြီးတဲ့ချက်တစ်ခုတွေမှာတော့ပါတယ်အဲ့ဒီမှာ2ထဲမှာဆိုလို့ရှိရင်ဆရာတို့ကဒီကောင်းရဲ့ user right အသုံးပြုခွင့်ရှိလားမရှိလားဆိုတဲ့ဟာကိုဒီ license တွေကနေပြီးတော့ဆရာတို့အသုံးပြုခွင့်ရှိတဲ့ဟာကိုရွေးချယ်လို့ရတယ်အော်လောလောဆယ်တော့ဒီအကြောင်းတွေမပြောသေးဘူးနောက်တစ်ချိန်ကြာလို့ရှိရင်ဒီ copyright တွေအကြောင်းဆရာပြောပြအောင်လောလောဆယ်ဒီ robot လေးတွေအကြောင်းဆရာပြောပြချင်တာအဲ့ robot တွေအပြင်မှာတကယ်ရှိတယ်robot တွေအများကြီးကို synchronize လုပ်ပြီးချိတ်ဆက်ပြီးတော့သုံးချလို့ရတယ်ဒီ robot တွေမှာဆိုလို့ရှိရင်ဒါရှင်းပြောရင်ခန်းတက်ပြီးတော့သူတို့စမ်းနေတဲ့ဟာတွေရှိဒီမှာဆိုရင်သူတို့အတားစီကြော်တာတွေအများကြီးရှိတယ်ပေါ့နော်အဲ့တော့ picture တွေကိုအရေးသွေးကောင်းကောင်းလိုချင်တယ်ဆိုလို့ရှိရင် tool တွေကနေပြီးတော့ size မှာဆရာတို့ဒီ large ကိုရွေးပေးလိုက်လို့ရှိရင်အကြီးဆုံးပုံကိုရှေ့ဆုံးကနေပြီးတော့ပြပေးလိမ့်မယ်အရေးသွေးကောင်းဆုံးပုံတွေကိုရလိမ့်မယ်အဲ့တော့ assignment တွေမှာသုံးကျင်တယ်ဆိုလို့ရှိရင်ပုံကိုရွေးတဲ့အခါကျရင်ဒီလိုပုံမျိုးတွေကိုသုံးလို့ရတယ်ဒါဆိုသူ့ရဲ့အရွယ်အစား4555 2505ဆိုပြီးတော့အဲ့တော့ဆရာထပ်ပြောပြမယ်ဒီပုံတွေက freely သုံးခွင့်မရှိဘူးဆရာတို့အနေနဲ့သုံးကျင်တယ်ဆိုလို့ရှိရင်ဒီပုံတွေကိုဝယ်ရမယ်ဒါမှမဟုတ်လို့ရှိရင်ဆရာတို့ခွင့်တောင်းအောင်ပေါ့နော်အဲ့တော့များသောအားဖြင့်တော့ဝယ်ရတယ်အဲ့တော့ free ရတဲ့ပုံတွေရှိတယ် free ရတဲ့ပုံတွေကိုသုံးခွင့်ရှိပြီမယ်တော်တော်များများကတော့သုံးလို့မရဘူးအဲ့ free ရတဲ့ပုံတွေလိုချင်လို့ရှိရင်ဘယ်နေရာကနေရှာလို့ရနိုင်လဲ Wikipedia ကနေရှာလို့ရတဲ့ပုံတွေကတော့ free သုံးခွင့်ရှိတယ် en.wikipedia.org ဆိုအဲ့မှာ Wikipedia တွေကတင်ထားတဲ့ပုံတွေဆိုရင်တော့အသုံးပြုခွင့်ရှိတယ်ပေါ့တခြား free site တွေရှိပါတယ်ဒါဆရာအနေနဲ့ဒီဟာလေးကိုပြောပြတာဖြစ်တယ်ဒါက computer science တွေမှာဒီအကြောင်းအရာတွေလည်းပါတယ်ဒီဥပဒေတွေဒီ law တွေဒီ license တွေအကြောင်းကလည်းသိထားဖို့လိုတယ်ပညာတတ်ရုံနဲ့မရဘူးဒီဥပဒေတွေတားမြစ်ချက်တွေဒီ license တွေအကြောင်းကိုလည်းသိချာသိထားပြီးတော့အသုံးချနိုင်ဖို့လိုတယ် Google လိုမျိုးကုမ္ပဏီအကြီးတောင်မှတရားစွဲခံရပြီးတော့ဒေါ်လာဘီလီယံနဲ့ချီပြီးရော်လိုက်ရတဲ့အခြေအနေမျိုးတွေကြုံခဲ့ရဘူးတယ် program လေး9ကျောင်းလောက်ကိုသူများတွေကနေပြီးခတ်တာလည်းမဟုတ်ဘူးယူသုံးထားလိုက်မိတာအထောက်ထားနဲ့တင်ပြခံတဲ့ချိန်မှာကြော်ကြီးပေးလိုက်ရတာတွေရှိဒါတော့ဆရာတို့ဒီမှာဆရာတို့သုံးပြတာပေါ့နော်ဒီ Google ကိုဆရာတို့သုံးပြတယ်ဟာ Okay ဆရာတို့ဆက်သွားအောင်robot အကြောင်းကိုဒီမှာကဗီဒီယိုနဲ့ကြည့်မယ်ဆိုလို့ရှိရင်တော့ YouTube ကနေပြီးတော့တန်းရှာလိုက်တာတော့ပို့ပြီးတော့အဆင်ပြေတယ်robot တွေဒီမှာရှိတယ်အဲ့တော့ဒီနေ့ဆရာသင်ပြလိုက်တဲ့အကြောင်းရင်းကတော့အကြမ်းမြင်ဒီ introduction သဘောပဲ robot ဆိုတာပါလဲနဲ့ AI ဆိုတဲ့အကြောင်းလေးအကြမ်းမြင်ဆွေးနွေးတာဖြစ်တယ်ဒီလောက်ဆိုရင် robot တွေရဲ့စွမ်းဆောင်ရည်ဘယ်လောက်မြင့်နေပြီလဲဆိုတာကိုသဘောပေါက်လာပြီလူတော်မှတ
ချို့ဟာတွေဆိုရင်မလွယ်ဘူးသူတို့အနေနဲ့ကျိုးထိုးတာတော့ပါဆိုရင်တော်တော်လေးကိုမလွယ်တဲ့စွမ်းဆောင်ရည်ဖြစ်တယ်ဒါမျိုးဆိုရင်လူတော်မှလူတိုင်းမလုပ်နိုင်ဘူးကဲအဲ့တော့ဆရာပြောချင်တဲ့ဥစ္စာကဒီ robot တွေရဲ့စွမ်းဆောင်ရည်နဲ့ robot ဆိုတာဘာလဲဆိုတဲ့အကြောင်းပဲနောက်တစ်ခုက robot တွေမှာလူနဲ့တူပြီးတော့လူလိုပဲအလုပ်လုပ်တဲ့ robot တွေရှိတယ်အဲ့တော့ robot တွေက service ပေးတဲ့စနစ်လေးတွေရှိတယ်အော်ဒီမှာဆိုလို့ရှိရင် robot ကစပွဲထိုးနေတာတွေရှိတယ်ဒါလည်းစပွဲထိုးတွေပဲအဲ့တော့ robot တွေကိုသုံးပြီးတော့ဆွဲဆောင်တဲ့ service လေးရှိဘာလို့ဆရာဒါတွေပြောနေရလဲဆိုတော့ဒီမှာသူကအဲ့ဒီအကြောင်းအရာကိုအသားပေးထားခြင်းလို့ဖြစ်တယ်အဲ့ဒီမှာဆိုလို့ရှိရင် robot တွေကခုနပြောသလိုအတားအဆီးတွေကိုကြော်ပြီးသွားနိုင်တဲ့စွမ်းရည်တွေရှိတယ်နောက်တစ်ခုကတော့ဟိုsoft robot လို့ခေါ်တယ် soft robotics ဆိုတာကပျော့ပြောင်းတဲ့ robot အမျိုးအစားတစ်ခုဖြစ်ပြီးတော့လူတွေမသွားနိုင်တဲ့နေရာတွေကိုသွားလို့ရတယ်မွေလိုပုံစံမျိုးနဲ့ကိုယ်ကောက်ပြီးသွားတဲ့အဲ့လိုပုံစံမျိုးနဲ့သွားတဲ့ robot တွေလည်းရှိတယ်အဲ့တော့ artificial intelligence တွေထဲမှာအမြင့်သာဆုံးကတော့ဆရာတို့အခုသုံးနေတဲ့ Apple မှာဆိုရင် Siri နောက် Alexa အဲ့လိုဒီအတန်နဲ့အမိန့်ပေးလို့ရတဲ့ AI တွေရှိတယ်အဲ့တော့အဲ့ဒီ AI တွေကဆရာတို့ပြောတဲ့အမိန့်တွေကိုသူနားလည်ပြီးတော့ဆောင်ရွက်ပေးနိုင်စွမ်းရှိတယ်တဖြည်းဖြည်းနဲ့သူတို့ရဲ့စွမ်းဆောင်ရည်နဲ့အရေးသွေးရလဲပုံမြင့်လာတယ်သူ့ကိုသုံးတဲ့လူများလာလေသုံးတဲ့အချက်လက်တွေများလာလေအဲ့ဒီအချက်လက်တွေပေါ်အခြေခံပြီးတော့သူတို့ရဲ့ intelligence နဲ့ machine learning လို့ခေါ်တဲ့စက်တွေကလူတွေအကြောင်းကိုသိအောင်စူးစမ်းပြီးတော့ဘာပြောလဲဆိုတာကိုသူတို့ကသင်ယူနေကြတယ်online shopping တွေမှာလည်း AI တွေကိုသုံးလာတယ်အဲ့တော့အထူးသဖြင့်ကြော်ညာလုပ်ဖို့ထိရောက်အောင်ကြော်ညာဖို့အတွက်ကိုရောင်းကျင်တဲ့ပစ္စည်းကိုဝယ်ကျင်နေတဲ့လူလက်ထဲကိုကြော်ညာပေါ်လာအောင်လို့ရွေးပြီးတော့မှကြော်ညာတဲ့စနစ်တွေကအတွင်းထဲက AI တွေကအလုပ်လုပ်နေတာဖြစ်တယ်ဒီ Facebook တို့ Google တို့အနောက်က AI တွေကအဲ့အတွက်ကိုအဓိကအလုပ်လုပ်နေတာဖြစ်တယ်သူတို့ရဲ့အဓိကဝင်ငွေရလဲဒီကြော်ညာတွေကရနေတာဖြစ်တယ်အဲ့တော့ဒီနေရာမှာ robot ဆိုတာကို तू ကဘယ်လိုပြောထားလဲဆိုတော့လူတွေရဲ့ဝင်ရောက်ဆွဲဖက်မှုမရှိဘဲနဲ့ကြိုတင်ပြီးတော့ program ပြုလုပ်ထားတဲ့အတိုင်းအလိုလျောက်ဆောင်ရွက်နိုင်တဲ့ machine တွေစက်တွေကို robot လို့ခေါ်တယ်အဲ့တော့ robot ကဘာတွေဆောင်ရွက်နိုင်လဲဆိုတာကိုကိုယ့်အနေနဲ့ကိုစဉ်းစားကြည့်ပါ robot ဆိုတာဒီလိုမျိုးလူနဲ့တူနေမှ robot လို့ခေါ်တာမဟုတ်ဘူးကားစက်ရုံတွေမှာသုံးတဲ့ robot လည်း robot ပဲကြမ်းတိုက်တဲ့စက်ရုပ်ကလည်း robot ပဲအာကာသယာဉ်တွေထဲမှာသုံးထားတဲ့ robot တွေကလည်း robot ပဲဆိုခုနပြောတဲ့အတိုင်းပဲလူတွေရဲ့ဟလာဝင်ရောက်ဆွဲဖက်ခြင်းမလိုဘဲနဲ့ pre program လုပ်ထားတဲ့အတိုင်းကြိုတင်ပြီးတော့ program ရေးဆွဲထားတဲ့အတိုင်းမှာဆောင်ရွက်ပေးနိုင်တဲ့ကောင်တွေကိုmachine တွေကို robot လို့ခေါ်တယ်အဲ့တော့ဆရာတို့ကတကယ်လို့ machine တွေကို program ကြိုလုပ်ထားနိုင်ပြီးတော့ဆရာတို့ခိုင်းကျင်တဲ့အတိုင်းကိုလူဝင်ပါကြမလို့ဘဲနဲ့ program ရေးနိုင်လို့ရှိရင်ဆရာတို့ကိုယ်တိုင် robot ကိုတီထွင်နိုင်တယ်ဆိုတာကိုဒီချက်ကနေပြီးတော့သဘောပေါက်စေတယ်အဲ့တော့ artificial intelligence ဆိုတာဘာလဲအဲ့တော့ဆရာတို့လိုချင်တဲ့ဆရာတို့တွေးခေါ်နည်းတွေကိုတုပပြီးတော့ algorithm တွေနဲ့ဖန်တီးထားတဲ့ဒီ application တွေ software တွေကို AI လို့ခေါ်တယ် artificial intelligence လို့ခေါ်တယ်အဲ့တော့အဲ့ဒီ system တွေမှာဆိုလို့ရှိရင်သူတို့ကဒီ0နဲ့1တွေကိုသုံးပြီးတော့เนาะအတွက်ချက်တွေပြုလုပ်တယ်ပြီးရင်အဲ့ဒီရလာတဲ့အတွက်ချက်တွေကနေပြီးတော့ဘာလုပ်မယ်ဆိုရဲဆုံးဖြတ်ချက်တွေကိုချတယ်။ဟောဒါ artificial intelligence ရဲ့အခြေခံသဘောတရားပဲ။နောက်တစ်ခုကဘာလဲဆိုတော့ဒီ AI ထဲမှာဒါမှမဟုတ်ကွန်ပျူတာထဲမှာဒါမှမဟုတ် robot တွေထဲမှာသူတို့နားလေတာက0နဲ့1တွေကိုပဲသူတို့နားလေတယ်အဲ့ဒီ0တွေ1တွေကဘာတွေလဲအဲ့ဒီ0တွေ1တွေနဲ့အပေါင်းတို့တွေ
ဘလို့ပြုလုပ်တာလဲဒါတွေဆရာတို့စဉ်းစားကြမယ်နောက်တစ်ခုက hazard decimal တွေ hazard decimal ဆိုတာကဘာလဲဆိုတော့16ကိုအခြေခံတဲ့စနစ်တွေဆရာတို့သုံးနေတာကအခုသုံးနေတာက10ကိုအခြေခံတဲ့စနစ်ကိုသုံးနေတာ16ကိုအခြေခံတဲ့စနစ်ဆိုတာဘာလဲလာမယ့်သင်ခန်းစာတွေမှာဆရာအသေးသေးဆက်ပြီးတော့ရှင်းပြအောင်မယ်အခုလောဆယ်တော့ဒီ introduction လေးကတော့ဒီလောက်ပဲဒီကနေပြီးတော့ robot တွေ AI တွေအကြောင်းကိုတားတို့သမီးတို့အကြံပြသဘောပေါက်သွားရင်အဆင်ပြေပြီအဲ့ဒါအခုသိတဲ့အချက်လေးတွေကို essay ပုံစံရေးထားမယ်ပြီးလို့ရှိရင်ဖြစ်နိုင်လို့ရှိရင်ဒီပုံလေးတွေပါစုထားပြီးတော့ပုံလေးတွေနဲ့စာလေးတွေကိုအတွဲလိုက်ရေးထားမယ်အသက်ငယ်သေးတဲ့ကလေးတွေကတော့ကိုနားလေသလို handwriting နဲ့ရေးလို့ရတယ်အသက်ကြီးတဲ့ကလေးတွေကတော့စာစီထားလို့ရတယ်အင်္ဂလိပ်လိုလည်းအဆင်ပြေတယ်မြန်မာလိုလည်းရတယ်အဲ့ဒါပြီးလို့ရှိရင်အဲ့ဒီဟာလေးတွေကိုသေသေးချာချာ assignment သဘောမျိုးပြင်ဆင်ပြီးတော့ရေးသားထားပါဒါလေးတွေကနိုင်ငံခြားမှာကြောင်းသွားတက်တဲ့ interview လုပ်တယ်ဆိုရင်အရင်အသုံးဝင်လာလိမ့်မယ်အဲ့တော့လေးလာပြီးသမျှဟာဆရာတို့အရေးကြီးတဲ့ချက်ကလေထဲမှာပျောက်သွားလို့မရဘူးလေထဲမှာပျောက်သွားရင်အလကားဖြစ်သွားလိမ့်မယ် return down ဖြစ်ထားရမယ်မှတ်စုမှတ်တမ်းသေချာရှိရမယ်အဲ့တော့တခါတည်းမှားလိုက်ချင်တာကဘာလဲဆိုတော့ကျောင်းသားလူငယ်တယောက်အနေနဲ့မှတ်စု3ခုလောက်ရှိတင်တယ်ပထမဆုံးမှတ်စုကတော့ကိုယ့်ရဲ့နေ့တိုင်းကြုံတွေ့နေရတဲ့ဘဝကိုမှတ်တမ်းတင်ဖို့အတွက်ကိုစာအုပ်တုပ်ရှိတယ်ဒီ diary စာအုပ်ထဲမှာဆရာတို့ကဒီနေ့မိုးလင်းတဲ့အချိန်ကနေစပြီးတော့ key point တွေပေါ့အရေးကြီးတဲ့အချက်ကလေးတွေမှတ်သားသင့်တဲ့နောက်တစ်ချိန်ပြန်ကြည့်ရင်အသုံးဝင်မဲ့အချက်ကလေးတွေအကုန်လုံးကိုညအရာဝင်တဲ့အချိန်မှာပြန်ပြီးတော့ရေးတင်တယ်အဲ့ဒီကနေပြီးတော့မှတစ်ခါပြန်ပြီးတော့ဆရာတို့ဘာလုပ်လို့ရလဲဆိုတော့ information တွေအနှစ်တွေကိုပြန်ပြီးဆွဲထုတ်လို့ရတယ်ကိုယ်နဲ့တွေ့ဆုံခဲ့တဲ့လူတွေဟလာတကယ်ချင်းအစ်စ်တွေသူတို့ရဲ့ဖုန်းနံပါတ်တွေသူတို့ရဲ့ address တွေဒါတွေကိုဆရာတို့ကဒီစာအုပ်ထဲကနေပြီးတော့တခြားပို့ပြီးတော့သူနဲ့ဆိုင်တဲ့စာအုပ်တွေကိုခွဲထုတ်ပြီးတော့ပြန်ပြီးတော့ရေးသားထားတယ်နောက်တစ်ခုကတော့အိမ်စာနဲ့ဆိုင်တဲ့အပိုင်းကျောင်းစာနဲ့ဆိုင်တဲ့အပိုင်းအဲ့တော့တဘာသာချင်းစီတင်တဲ့တင်ကြားမှုတွေကိုအနှစ်ချုပ်ပြီးတော့စာအုပ်တုပ်ထဲမှာဒီနေ့တော့ဘယ်ဘာသာရပ်တွေကဘယ်ဆရာတင်လိုက်တယ်ဘလို့အားနေချက်ရှိဘလို့အားသာချက်ရှိဘလို့အိမ်စာပေးတယ်စသဖြင့်ဒီဟာတွေကိုစနစ်တကျပြန်ပြီးစုစည်းပြီးတော့ဆွဲထုတ်ထားရင်ပိုပြီးအကျိုးရှိလိမ့်မယ်အဲ့တော့ကောင်းတာကတော့ Google Calendar လိုဟာမျိုးနဲ့တွဲပြီးတော့ဒါတေချာစနစ်တကျလုပ်ထားနိုင်လို့ရှိရင်ဆရာတို့ဘယ်နေ့မှာဘာလုပ်ရမယ်ဆိုတော့ share view တွေ automatic ပေါ်လာလိမ့်မယ်အဲ့တော့ကွန်ပျူတာပညာကိုသင်ကြားနေတဲ့ကျောင်းသားတွေဖြစ်တဲ့အတွက်ကြောင့်ကွန်ပျူတာကိုသုံးပြီးတော့ဖုန်းကိုသုံးပြီးတော့ mobile phone တွေသုံးပြီးတော့ကိုလုံးမဲ့အလုပ်တွေအားလုံးကိုစနစ်တကျဖြစ်အောင်ဆောင်ရွက်နိုင်ဖို့အတွက်ကိုဖြည်းဖြည်းချင်းစနစ်တစ်ခုတည်ဆောက်ပြီးတော့ဆရာတို့သွားကြမယ်ဆရာတို့အနေနဲ့အတက်နိုင်ဆုံးဒါလေးတွေကိုသင်ပေးမယ်ကလေးတွေသားတို့သမီးတို့အနေသင်တန်းသားတွေအနေနဲ့လည်းဒါလေးတွေကိုအကောင့်ထဲပေါ်ပြီးတော့ဒါလေးတွေကို train လုပ်ဖို့လိုမယ်ကဲဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲသင်တာလေးနည်းနည်းများသွားလို့ရှင်းလိုက်တော့မယ်ကျေးဇူးတင်ပါတယ်